Begon, pertama begon ini adalah US State Department yang aku tuisau suri jingga, apikah ya saya suri buat apa belumnya juta yang pun siling melu, belu baru nyolin tawa dale sura meja mana. Aku cakap lo di US tu yau ke kerja lo State Department. Kerana titi ni dalam kaum, acara tu suku luar tu kaum zaman ni cakap tu ibarat sekolah ni malu jadi UN buat tu apa itu, jadi ni mah bawang sayur bini dek Mr Nabiya, buat jadi nak sumpit ni cakap tu bu timbal, ada ciri tu jangan buat jadi Mr Nabiya buat tu apa timbal ni mah buat sekolah kaum si siwi ni lah. Ada dua ayam yang dipilih lupa, ni mana yang cawan, ni nai lau cah le lupa le. Ada di mana tu sumpit lo cah lo di lo, cah lo ye ye ni aku lupa le kah mak. Tapi ni aku pikir ya si ye go, ama kancah si si ni, sambil main bu, mula ni apa? Di lo cah tu yang mesti aw ni cah lo ga, bungo ni ni ber di mana si le, so ya bungo ni ni cah lo, ti ti ni tu ni aku cah lo. ยอมไปเลยเป็นเรื่องจบไปอย่างมุ่งสิ่งมาเลยลูกซึ่งสาเหตุขามาจริงๆลูกพิจารณาดีแต่ในงานลูกพิจารณาเสียอยู่อาม่าขันเชื่อสิ่งนี้ใครมาไม่เชื่อสิ่งนี้ลูกชั่วสูบพิจารณาดูดีอาเจ้าก็รู้จะชั่วชั่วปีนี้จะรู้ก็ในงานสุนิวเอ็มยังอธิบายสิ่งนี้ตามสุนิวเอ็มบอกว่าเนี่ยที่อธิบายสิ่งนี้ในงานยี่ปีชาเนี่ยในงานสุนิวมุ่งเนี่ย ผิดปกติแต่ถ้ากูอยากเรียนรู้มีอะไรน่าผิดเลยอุบมาเจ้าลูกที่จอยมอนิทริงอยู่เพื่อสิ่งเดียวกันมาเอาชิมาลูกหลานต่อส่งที่พ่อแม่ลูกอัตโนมัติอ่ะพ่อมาสิ่งที่พ่อแม่ลูกอัตโนมัติที่ลูกเชื่อในมีมาในงานจีมีอะไรบ้างอาจารย์ยังเปียบุเอาลูกอาจจะคุยมีอะไรเปียบุตัวลูกก็เลยพาวิมีสิ่งที่ชอบลงมาเจ้าลูก อากูยิ่งไปไหนกูอ่ะทักกูพี่แม่ลูกมีอะไรมาเลยที่ลูกพี่เอาเนี่ยจ้ะลูกติดใจทักพี่เลยลูกพี่จะจะมาเลยน้าเมื่อกูจะคุยกับพี่แต่พี่ลูกติดขยะเสียลูกได้ใช่ไหมเนี่ยจ้าสาวตัดตามยาอันนี้ท่าพี่ว่าเนี่ยจ้าสาวตัดกันแล้วจ้าลูกก็ชิมพี่เนี่ยมาแล้วแต่ยังต้องยินเสียง จ้าลูกขยุกจ้าก็เนี่ยจ้าสั่งกันเนี่ยพี่ดูเสียสุดแล้วก็เนี่ยมาทำเลยเสียไปทุกชิบะเลยแต่ยามมันเราจ้าลูกขี้อายุก็ลงเกล็ดนั่นเนี่ยเรามาไปกิจเชนลูมิโอกาเกล็ดตั้งแต่เราขี้อายุตั้งเป็นสี่เดือนเราจะมาเจอเจ้าทุกอย่างแค่ไหนปีจีอ่ะมากิจเชนลูมิโอเนี่ยเล่นกันไปมาสี่เดือน กิจเป็นดีเสียพอดีเลยดูแลไปดีพอดีอารมณ์ก็เนี่ยมาทำอะไรเสร็จเป็นพิบัติแต่จุดนี้คือจะพิบัติแต่เช่นมาเรื่องยี่ยะกิจเป็นยังไงมาเนี่ยจะสั่งตัดสิบุลูกอะไรดูแลไปดีเนี่ยจะสั่งตัดมีอะไรกูเกี่ยมหูกันหรอกิจเป็นยังไงสุดยอดกูเกี่ยมอะไรเนี่ยมาทำอะไรกูเกี่ยมอะไรสุดยอดไปยังหรอกนับพิบัติเป็นเรื่องยี่มาจะรู้สุดยอดจริงไหม แต่เจ้าเนี่ยพอจะพิจารณาอากูเชิงมาแล้วแต่ช่วงนี้อะไรมาเนี่ยจะสั่งตัดเลยก็แต่กูไม่มาพาวินาสีมาเลยแต่กูไม่มาพาวินาเนี่ยจะสั่งตัดเลยเนี่ยอะไรมาเจ้าเนี่ยเนี่ยโอ้ยอบิขัดกันอยู่ไม่สีบ้างแต่เจ้าเนี่ยปีจีเอฟเนี่ยปีดูเสียพอมาชูมีเนี่ยไปเนี่ยไปพิบัติเลยเอลูกไปพิจารณาเลยแล้วทุกคนเนี่ยเราที่อายุเยอะสูงชั่วโมงด้วยอินเตอร์เนชั่นแนลอาบิมุนเนี่ยทั่วไปมุ ยาชีเกล้ายาชีโลยาชีโลส่วนใหญ่เบนี่เนี่ยยาชีเกล้าเลยไปรู้จู้ชีเกล้าเลยเกี่ยวกับสาบิที่ท้องเนี่ยขามาไปเช็คดูจู้ยังสันได้อายะไปเช็คเด็กก็ดูจำนวนยาก็อุ้งสองปีมาทุกท้องเพียบเลยจนแล้วเนี่ยมันเองอะฮะเด็กเอ๋ยเบยยาชีในงานนักขุยจะหามาที่สี่เลย จนเราชุดที่เพื่อนจนเราก็ชิมพี่เนี่ยฮะส่วนเดียวไปดูแต่เมื่อไหร่ในงานเนี่ยอินเดียในงานจะมาสี่เดือนแต่
တခါတလေမှာကောင်းသလိုတခါတလေမှာလည်းတို့ကွာကြပါတယ်ကျွန်တော်တို့နိုင်ငံတကာကပြည်ဦးရဲ့လှူရှာမှုကိုအားပေးသလားလို့နေရင်ကျွန်တော်တို့ကအားမပေးဘူးလို့ပဲဖြေရမှာအခုတိုက်ပွဲတွေဖြစ်လာတဲ့ခါကျမှအေးမင်းတို့တိုက်ပွဲမဖြစ်နဲ့လို့ပြောကြတယ်ဒါကြောင့်ကျွန်တော်တို့ကနိုင်ငံတကာကိုပြောတာကဘာဖြစ်လို့တိုက်ပွဲတွေဖြစ်ရကြလဲမြန်မာနိုင်ငံကတိုင်းသားတွေအားလုံးဘာဖြစ်လို့လက်နက်ကင်ရကြလဲကဘာမှာဘယ်မှမရှိတဲ့အကြောင်းသားတတ်မလို့ဆိုတာကျွန်တော်တို့နိုင်ငံမှာပဲရှိတယ်လို့ကျွန်တော်ကထောက်ပြတယ်ဒါကြောင့်မလို့ကိယဝေလှုပ်ရှားမှုကိုအားပေးသလားလို့မေးရင်တက်တက်ဖြေရရင်ဘယ်သူမှအားမပေးပါဘူး။ဒါပေမဲ့ဖြံဖြေဖို့ကတော့အားလုံးအဆင်ပြေရှိတယ်။အခုဒီပလိုမက်တွေကျွန်တော်ကပြောတယ်မြန်မာနိုင်ငံမှာလို့နိုင်ငံသားကမြန်မာနိုင်ငံကျွမ်းကျင်သူလို့ဟိုမိမိကိုမိမိတတ်မှတ်ထားတဲ့လူတွေရန်ကုန်မှာအယောက်300လောက်ရှိပါတယ်လို့။အဲ့တော့ဟိုဘက် process မှာဒီလူတွေဘယ်လိုပါလာမလဲဆိုတော့ကျွန်တော်တို့လည်းစောင့်ကြည့်နေတယ်။ချုပ်ပြီးပြောရရင်ကျွန်တော်တို့ကိုနိုင်ငံတကာကအားပေးတယ်လို့မရှိဘူးနောက်တစ်ခုကတော့ကျွန်တော်တို့အဖွဲ့တိုင်းကမိမိရဲ့ရည်ရည်ချက်တွေနဲ့ကျွန်တော်ရှိနေတယ်လို့ယုံကြည်တယ်ကျွန်တော်တို့ကိုရိုင်းကိုလည်းထူကြီးကောင်းပါပဲတချို့ကကျွန်တော်တို့ကိုဟိုအနောက်နိုင်ငံကကူညီတယ်လို့တချို့ကပြောတယ်တချို့ကအရှေ့နိုင်ငံကလူတွေကူညီတယ်လို့လည်းပြောတယ်ဒါပေမဲ့တကယ်တမ်းကျွန်တော်ကနှစ်ပေါင်း50ကျော် KIO ဟာမိမိရဲ့ခြေတော်ပေါ်မှာမိမိရည်ရည်ပြီးတော့ဘုသူ့စကားကိုမှအိုနာခံစရာမလိုပဲနဲ့ယက်တည်နေတဲ့အဖွဲ့ဖြစ်ပါတယ်လို့ပြောချင်ပါတယ်အဲနောက်တစ်ခုမေးခွန်းကဦးတေစားနဲ့အဦးတေစားနဲ့ဘလို့ပတ်သက်တယ်လဲသူနဲ့တွေ့ဆုံလဲဆိုတာကြားပါတယ်ကေအိုကစัจချေကောက်ခံတာရှိပါမလားဟိုဦးတေစားလည်းတော့မပတ်သက်ပါဘူးလို့နော်တကယ်တော့သူကမနေနဲ့ကျွန်တော်ကိုရိုက်ကအခုမှတွေ့ကြတာမဟုတ်ပါဘူးအချိန်ပေါ့အများကြီးတွေ့ခဲ့ပူပါလေရန်ကုန်ကိုကျွန်တော်တွေ့တဲ့ခါကျတော့တည်င်းနေရာတိသွားပြီးတော့ဦးတီစားနဲ့တွေ့တယ်လို့တည်င်းထုတ်လိုက်တယ်အရေးကြီးတာကတော့ဘာဖြစ်လို့တွေ့တယ်လဲဆိုတော့အချက်ပဲဖြစ်ပါလေသူကမနေရအချင်းပြည်နယ်မှာအလုပ်လုပ်တာကြာပါပြီဟိုလုပ်ခဲ့တဲ့10နှစ်လောက်လုံးကအစပြီးကျွန်တော်နဲ့အစပြီးထိတွေ့ခဲ့တာကတော့တတ်ရင်းငါးတီရမှာသူတို့တိထုတ်လုပ်ကြီးနေတာလို့အဲ့တော့သူတို့ရဲ့တစ်ထုတ်လို့ရေလုပ်ငန်းတွေကကျွန်တော်တို့ KIO ရဲ့ဒီတစ်တော်ဌာနရဲ့ဥပဒေတွေနဲ့မညီတဲ့အချက်တွေရှိတယ်။အဲ့တော့အဲ့လုံကကျွန်တော်တို့တွေ့နေတွေ့တယ်။မြစ်ချနာဆက်ဆံရေးရုံးမှာဥတည်စားနဲ့အခြားသောသူရဲ့ကုမ္ပဏီကဝန်ထမ်းများနဲ့တွေ့တယ်။ကျွန်တော်စီရလည်းတကယ်အထက်ကြီးကောင်းဆောင်များနဲ့တွေ့တယ်။ပြီးတော့တချို့ဟာတွေကအဲ့ဒီမှာကျွန်တော်တို့ကဟိုတချို့ကတော့ဆက်ကြည့်ပြောတာပေါ့နော်။ကျွန်တော်တို့ကအခုံကောက်တာပေါ့။ဟိုအဲ့လိုကိစ္စမျိုးမှာညှိနှိုင်းတာမျိုးတွေရှိပါတယ်။ဟိုဘယ်လိုပဲပြောပြောကျွန်တော်ကချင်းပြည်နယ်မှာကျွန်တော်တို့ရဲ့ဒေသကိုဝင်ရောက်ပြီးမှဟိုစီးပွားရေးလုပ်ကြတဲ့လူတွေစီမှာကျွန်တော်ကထိုက်တင်တဲ့အခွင့်ကောက်ပါတယ်။အဲ့ဒါကိုဟိုအစိုးရကတော့မတရားငွေချေကောက်ခံတယ်လို့ပြောတယ်။ကျွန်တော်တို့ဘက်ကတော့တရားတယ်လို့ယူဆလို့ကျွန်တော်ကတောင်းတယ်။အဲ့တော့ဒီလိုမျိုးကောက်တာရှိပါတယ်။ဒီကဲဒီပါတယ်နောက်မိကွန်းတစ်ခုကတော့အစိုးရဘက်မှယူဆောင်လာသော proposal ကိုတိုင်းရင်းသားအဖွဲ့မှလက်မခံနိုင်သောအချက်များတရှိခွင့်ရှိပါကဖြေကြားပေးပါညာ2015ရွေးကောက်ပွဲပြီးပါကယခုဆောင်ရွက်နေသောငင်းချမ်းရေးဆောင်ရွက်မှုကိုမိကဲတို့ဖြစ်စင်နေပါတည်းအစိုးရဘက်ကဒီယူလာတဲ့ဒီစာတမ်းပေါ်မှာတိုင်းနာဘက်ကလက်ခံဖို့ခက်ခဲတဲ့အချက်တွေအများကြီးရှိပါတယ်။အဲ့ဒီအချက်တွေမှာတချို့အချက်များကိုပြောချင်ပါတယ်။တကယ်တော့ဟိုတိတင့်တဲ့အချက်ဖြစ်ပါတယ်။ပြီးဖို့လည်းလိုအပ်ပါတယ်။သို့တော်လည်းပဲကျွန်တော်တို့အချောတက်မလုပ်ရသေးခင်မှာကျွန်တော်ကအသေးစိတ်မပြောတာဖြစ်ပါတယ်။သို့တော်လည်းပဲတချို့အကြီးကြီးတဲ့အချက်များအရာပထမအချက်ကတော့ concept ပိုင်းဖြစ်ပါတယ်။မြန်မာနိုင်ငံမှာ peace လို့ပြောတယ်။ကျွန်တော်ပြောတာက peace process လို့ပြောရမယ်။အပြစ်ခရစီလက်မထိုးလိုက်ရင်ငင်းချင်းရပြီလို့အစိုးရအဆက်ဆက်ကပြောတယ်။ကျွန်တော်ပြောတာက process ကိုပြောရမယ်။နောက်တစ်ချက်ကတော့ကျွန်တော်ဒီအပြစ်ခရစီစာချုပ်လုပ်ပြီးရင်ဒီကျွန်တော်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကအစိုးရရဲ့စကားကိုနားထောင်ရမယ်ဆိုတဲ့ concept ရှိတယ်။အခုဒီတစ်ချိန် text မှာဘာပါလာတယ်ဆိုတော့အပြစ်ခရစေးစာချုပ်ချုပ်ပြီးရင်နောက်လုပ်မဲ့ political framework ကိုအစိုးရက
ရေးဆွဲမယ်ကျွန်တော်ပြောတာကပူးတွဲကော်မတီဖွင့်ပြီးရေးဆွဲမယ်ဒါမဲ့အစိုးရဘက်ကတင်ပြလာကအစိုးရကရေးဆွဲမယ် NCA ပြတ်ပြဲကြောင်းကိုအစိုးရကအဆုံးဖြတ်မယ်ဆိုတဲ့အခါကျတော့ဒီလို concept မျိုးကြတော့ကျွန်တော်ကလက်ခံရခက်ခဲပါတယ်နောက်တစ်ခုကတော့အတိအမှတ်ပြုမှုဖြစ်ပါတယ်အတိအမှတ်ပြုမှုမှာကျွန်တော်တို့ကိုအတိအမှတ်ပြုမှာကျွန်တော်တို့ရဲ့တောင်းဆိုချက်များကအရာရောက်မှာဖြစ်ပါတယ်နောက်တစ်ခုအခက်ခဲကတော့ federal ကိစ္စဖြစ်ပါတယ်ကျွန်တော်တို့ရဲ့ EU ဘက်ကနေတင်တဲ့စာသားတွေမှာကျွန်တော် federal လို့သုံးတယ်အစိုးရဘက်ကနေတင်တဲ့စာသားမှာ federal တခုမှမပါတော့တွေ့ရတယ်ဟိုဒီလိုအနေနဲ့အထင်းနေထားမှုတွေရှိပါတယ်ဟိုလက်တွေ့ဘိုင်းအရာကတော့ကျွန်တော်တို့အသေးစိတ်မဆွေးနွေးရသေးပဲနဲ့အခုကတော့အခက်လိုက်ဒီ concept များကိုပူးစားပြီးဆွေးနွေးနေတာဖြစ်ပါတယ်အဓိကအချက်များကတော့ဒီလိုအချက်ဖြစ်တယ်လို့ပြောချင်ပါတယ်အော်နထောင်ဆက်ကားနော်မိသွားတယ်ကျွန်တော်ခေါင်းထဲမှာတိတ်မထည့်လို့ယူကောက်ပွဲဟာနိုင်ငံတကာနိုင်ငံအတွက်တိတ်အရေးကြီးပါတယ်ဒါမဲ့ကျွန်တော်တို့နိုင်ငံရဲ့ယူကောက်ပွဲမြောက်လူတွေကတိတ်စိတ်ဝင်စားပဲဖြစ်နေတယ်လည်းအဝဲစရာပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နားလေတဲ့ယူကောက်ပွဲနဲ့အခုလက်ရှိဖြစ်နေတဲ့ရွေးကောက်ပွဲပုံစံတွေကတော်တော်ကွာခြားတယ်လို့မြင်တယ်။ပြည်သူလူထုမှာအသိနိုင်ငံရေးအသိတွေနှဲပါနေတဲ့အခါမှာဒီရွေးကောက်ပွဲကိစ္စမျိုးကိုနားမလည်နိုင်ဘူး။နားမလည်နိုင်တဲ့အခါမှာစိတ်ဝင်စားမှုကလည်းနှဲသွားပါတယ်။ KIO အနေနဲ့ကတော့2015ရွေးကောက်ပွဲကိုကျွန်တော်တို့ကနိုင်ငံအတွက်ဆောင်ရွက်နေတဲ့ရွေးကောက်ပွဲတစ်ခုအနေနဲ့မြင်တော်လည်းပဲကျွန်တော်တို့တိုင်းနိုင်ငံဘက်ကတော့ပါဝင်မှုအဆင့်တစ်မရှိသေးဘူးလို့မြင်တယ်။ဘာဖြစ်လို့လဲဆိုတော့ဒီကောပွဲစနစ်ပုံစံကအစကျွန်တော်ကအများကြီးဆွေးနွေးဖို့လိုတယ်လို့မြင်တယ်။သို့တော်လည်းပဲဒီမိုကရေစီအရသွားနေတဲ့လမ်းကြောင်းတစ်ခုလုံးပေါ်မှာအကောင်းမြင်တော်လည်းပဲတခုချင်းအလိုက်ဒီဖော်ဆောင်မှုမှာကတော့ကျွန်တော်တို့အားမရပါဘူး။2015ရဲ့နောက်ပိုင်းမှာဘာတွေဖြစ်လာမလဲလို့ကျွန်တော်တခါတည်းစဉ်းစားကြည့်တဲ့အခါမှာ2015ရွေးကောက်ပွဲပြီးလို့ရှိရင်အခြေခံဥပဒေပြင်ဆင်ရေးကိုအစိုးရကဘယ်လိုပုံစံလုပ်မလဲ။တကယ်တော့အခြေခံဥပဒေပြင်ဆင်ရေးဟာနိုင်ငံရဲ့အသက်သွေးကြောဖြစ်တယ်။တကယ်လို့ဒါဒီအခြေခံဥပဒေပြင်ဆင်ရေးကိုကျွန်တော်တို့ဘယ်သူမှမပါဘဲနဲ့အစိုးရကတိုင်းသားတွေအားလုံးလက်ခံနိုင်တဲ့ပုံစံမျိုးနဲ့ပြင်ဆင်လို့ရှိရင်ကျွန်တော်တို့ကိုလက်မထိုးခိုင်းစရာတောင်မလိုပါဘူး။ဒါပေမဲ့တကယ်ပဲပြင်ဆင်ရေးလုပ်မလား။အခုချိန်မှာအတန်ထွက်နေတာတော့ပြင်ဆင်ရေးလုပ်မယ်လို့ပြောတယ်။ကောင်းပြီ။လွှတ်တော်ကပြင်တာကိုအစိုးရနဲ့တတ်မတော်ကတကယ်လိုက်နာမလားဆိုတဲ့နေခွန်းတွေကိုကျွန်တော်ကကျွန်တော်ခက်သေးတယ်ဘယ်လိုဖြစ်လာမလဲဆိုတော့ကျွန်တော်တို့ဟို KIO ကတော့ဒါစောင့်ကြည့်နေတုန်းရှိပါတယ်လို့ပြောချင်ပါတယ်အဲနောက်တစ်ခုမိကုံကတော့အမေရိကန်ရောက်တိုင်းရင်းသားလူငယ်များကိုဗိုလ်ချုပ်အနေနဲ့ပါများမှာချင်ပါတယ်လေလူငယ်များကိုကျွန်တော်ကတော့မှာစရာအများကြီးရှိတဲ့ဂျာကနေပြောလာတော့အနာဂတ်အတွက်ကျွန်တော်တို့ချုပ်တင်ပြင်ဆင်ဖို့ဖြစ်ပါတယ်ဒီကနေ့လူငယ်တွေဘာလုပ်နေတယ်လဲဆိုတော့ကြည့်ရင်နောင်လာမယ့်အချိန်မှာကျွန်တော်တို့ဘာဖြစ်မလဲဆိုတော့ဗီဒီယိုမင်းစရာမလိုပါဘူးဒီနေ့လူငယ်တွေစာဖတ်နေရင်ပညာတတ်ဖြစ်လာမယ်ဒီနေ့လူငယ်တွေစာမဖတ်ဘူးဆိုရင်ကျွန်တော်ရဲ့ရှေ့ရေးကတော့ဟိုတွေးစရာမရှိဘူးဒါကြောင့်လူငယ်တွေကိုကျွန်တော်တို့အမြဲတမ်းပြောနေတာကတော့နောင်အနာဂတ်အတွက်ပြင်ဆင်ဖို့ပဲဖြစ်တယ်ရည်မှန်းချက်ထားဖို့ဖြစ်တယ်တပြိုင်တည်းမှာပဲမိမိရဲ့ရည်မှန်းချက်ကိုကြီးမန်းတို့ကျွန်တော်တို့ကအကောင့်ထဲမှာပေါ်နိုင်တဲ့အခါမှာစိတ်ကမချပဲနဲ့ဘဝကိုရေးရေးဝွင့်ရင်ဆိုင်ဖို့ဖြစ်တယ်။လူငယ်တွေဥပမာကျွန်တော်ပြောတာကဘယ်လိုပြင်ဆင်ရမလဲ။ကျွန်တော်ရဲ့မိဘတွေကလမ်းညွှန်ပြပြရတယ်လို့လူငယ်များကလည်းမိမိအသိနဲ့ပြုလုပ်ဖို့လိုပါတယ်။အခြေခံအဖြစ်ကတော့စာဖတ်ရမယ်။ဒိုင်ယာရီရေးရမယ်ဥပမာပေါ့။မိမိကဒိုင်ယာရီကိုတစ်နှစ်မှတစ်ချိန်ပြန်ပြီးသုံးတတ်တယ်ကျွန်တော်ဖတ်ဖို့တဲ့စာရင်းမှာတမရဣဗရာဟိမ်ရင်ကသူ့ရဲ့ဒိုင်ယာရီကိုအများဖတ်နိုင်အောင်ပြလိုက်မှာထားတယ်လို့ဖတ်ဖို့တဲ့လူငယ်တွေပြောတယ်မင်းတို့ရဲ့ဒိုင်ယာရီကိုမင်းတငယ်ချင်းကမင်းပြရဲသလားလို့ကျွန်တော်ကမေးတယ်။ဒါမိမိရဲ့ကိုယ်ကိုမိမိစံချိန်ဟိုတင်ကြည့်တာဖြစ်ပါတယ်။နောက်တစ်ခေါက်တော့လူငယ်တွေကျွန်တော်ပြောတာပြင်ဆင်မှုအနေနဲ့အရင်းနှီးဆုံးတငယ်ချင်းအယောက်30ရဲ့နာမည်ကိုရေးထားကြည့်ပါလို့ငါးနှစ်ကြာတိုင်းမှာကြံမိတုံးတက်ချီပါဘသူကပြေနေရမှာရောက်နေတယ်လေကိုယ့်ရဲ့တငယ်ချင်းကဆယ်တန်းအောင်တော့ပြီကိုကရှစ်တန်းမှာကြံနေတော့
ပင်ငယ်ချင်းကဆရာမဖြစ်နေတယ်ကိုကသူကလူနာပတ်လို့ရတယ်များဖြစ်နေသလားပေါ့နော်အဲ့တော့ဒီလိုကြီးနဲ့မိမိကိုယ်ကိုမိမိပြန်တုံးတပါနောက်ပြီးလူငယ်လို့ပြောတဲ့အခါမှာလို့ကျွန်တော်တို့ဆီမှာတော့အခုခစ်စားနေတာပေါ့အသက်35နှစ်နဲ့လူငယ်ပဲလူငယ်ကောင်းဆောင်ဆရာဆောင်သူ့မုံတမလူငယ်ထဲမှာပါနေတယ်လို့ပြောတယ်မင်းကြည့်လားဒီကနေ့ကျွန်တော်တို့လူငယ်တွေကိုပြောနေတာကလူငယ်လို့ပြောတာကိုကိုယ့်ကိုယ်ကိုပြန်ဆန်းစစ်ပါလူငယ်ကောင်းဆောင်များအနေနဲ့ကလည်းလူငယ်ဆိုတဲ့အတိတ်ပဲဖွင့်ဆိုချက်ကိုအချင်းချင်းပြန်ဝင်ရပါနောက်တစ်ခုကလူငယ်ကောင်းဆောင်များကိုကျွန်တော်မှားနေတာကမိမိရဲ့လူငယ်များကိုစနေနေ့ညကွာရလက်ချင်းတဲ့နေရာတင်းငွေတွေနဲ့ချက်စမှာအကြည့်ုံနဲ့မပြီးပါဘူးလူငယ်များရဲ့အိမ်ခန်းကိုရောက်တဲ့အချိန်လိုက်ကြည့်ပါလို့ကျွန်တော်ပြောနေတယ်ဒီအချိန်မှာလူငယ်များဟာအချင်းချင်းလက်တွဲပြီးတော့ဘဝတဲ့ဘေဘလိုအပ်တဲ့အချိန်ဖြစ်တယ်။မူကြီးစေဝါစသည်ဖြင့်အခြားသောကိစ္စတွေအများကြီးနဲ့အကျုံတွေ့နေရတဲ့အချိန်ဖြစ်တော့လူငယ်ကောင်းဆောင်များကိုလည်းလက်တွဲပြီးတော့လူငယ်များကိုအိတ်ခမ်းဖြတ်ချိလိုက်ကြည့်ပါလို့ပြောတယ်။နောက်တစ်ခုကတော့လူငယ်ကောင်းဆောင်များကိုကျွန်တော်ပြောနေတာကတော့တစုံတစ်ခုကိုတည်တည်ချာချာမသိမဲနဲ့မပြောမိဘူးဖြစ်ပါတယ်။ဥပမာကျွန်တော်ကချင်လူငယ်ကောင်းဆောင်များတော်တော်များများကောင်းဆောင်လို့ပြောတာကမှတော်တော်ထိပ်ပြီးကောင်းဆောင်များကိုကျွန်တော်2008အချိန်ကဥပဒေစာကျမ်းစာပြီးထွက်တဲ့အခါမှာစီဝေးတော့ပြဆရာပိတာပါတယ်လို့ထင်နေကျွန်တော်ရဲ့တော့ကဘယ်လိုကြပါလဲတကယ်လူငယ်ကောင်းဆောင်ရဲ့အယောက်30ကိုကျွန်တော်မေးတယ်2008အချိန်ကဥပဒေကောင်းသလားလို့မေးရင်မကောင်းဘူးလို့အားလုံးဖြေတယ်ဖတ်ပြီးပြီလားလို့မေးဘယ်သူမှမဖတ်ခဲ့ဘူးအဲ့တော့ကျွန်တော်မေးတာကမဖတ်ဖိနဲ့ဘာဖြစ်လို့မကောင်းဘူးလို့ပြောရတယ်လို့ကျွန်တော်ကပြောတယ်တာမန်လူငယ်တယောက်အနေနဲ့မကောင်းဘူးလို့ပြောတာကိုလက်ခံနိုင်ပေမဲ့လူငယ်ကောင်းဆောင်များအနေနဲ့ကတော့ဖတ်ကြည့်တင်တယ်ဖတ်ပြီးရင်ဘယ်နေရာမှာမကောင်းဘူးဆိုတာသိတယ်မှလည်းနောက်တစ်ဆင့်အနေနဲ့ကကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတော့လမ်းချတင်တယ်လို့ပြောပါတယ်ဒါကြောင့်မို့လို့ဒီကနေ့လူငယ်များကိုကျွန်တော်မှာခြင်းတဲ့အပိုင်းကတော့မိမိကိုမိမိပြင်ဆင်ဖို့ဖြစ်တယ်ကျွန်တော်တို့ကချင်လူငယ်များကိုကျွန်တော်ပြောနေတဲ့အချက်၃ချက်ကိုကျွန်တော်ဒီနေရာမှာလည်းဝင်ငါခြင်းတယ်ကျွန်တော်ကကိုယ့်ရဲ့လူမျိုးအရေးကိုကြောက်တယ်အဲ့တော့မျိုးချစ်စိတ်လို့ပြောတဲ့အခါမှာအားလုံးတရားနဲ့တရားတန်တရားမရှိကြဘူးဖြစ်တယ်အမေရိကမှာနေတဲ့ကချင်တယောက်နဲ့ကျွန်တော်ဘူတာဝမှာနေတဲ့ကချင်တယောက်ရဲ့မျိုးချစ်စိတ်ကအတူတူရှိတယ်ဆိုတော့ယုံကြည်ဖို့လိုအပ်တယ်ဒုတိယချက်ကမိမိရောက်ရှိတဲ့နေရာမှာမိမိရဲ့လုပ်ငန်းအပေါ်မှာအခြေပြုပြီးတော့အမျိုးသားရေးတာဝန်ကိုထမ်းဆောင်ကြပါလို့ပြောတယ်တတိယအချက်အနေနဲ့တော့အမျိုးသားရေးတာဝန်ကိုလုပ်ဆောင်တဲ့အခါမှာအဆက်မပြတ်လုပ်နေဖို့လိုပါတယ်အယောက်ချင်းမြစ်ကြီးဘယ်မှာမှရက်လည်းမရှိဘူးလို့ကျွန်တော်ပြောတယ်။ဒါကြောင့်မလို့ဒီပုံစံမျိုးနဲ့အဆက်မပြတ်လုပ်ဖို့လိုအပ်တယ်လို့ဒီအချက်၃ခုကိုကျွန်တော်ကချင်လူငယ်များကိုနှိုးဆော်လက်ရှိတယ်လို့ပြောချင်ပါတယ်။တချို့ဗေကွန်းနေတွေရောဟိုပူချုပ်ဖြည်သွားတဲ့အပိုင်းတွေပါလာတဲ့ကြောင့်ကျွန်တော်တို့ဟိုဥစားပေါ်လဲထပ်ဖြည်ဖို့ဘယ်လိုလုပ်ဘယ်လိုယူဆရတဲ့ကြောင့်တချို့ဟာလည်းကျွန်တော်တို့ကျော်သွားပါမယ်။အဲ့ဒါမိတဲ့ပုဂ္ဂိုလ်များအနေနဲ့လည်းသဘောပေါက်ဖို့ဟောဥစားပေါ့ရှင်းလင်းပြောကြလို့ပါတယ်အပိခရာဆေးရဆွေးနွေးပြီးတဲ့နောက်ပိုင်းမှာကချင်ပြည်နယ်မှာတရက်တောင်မကြာဘူးတိုက်ပွဲတွေဆက်ဖြစ်နေတယ်အဲတအားရှမ်းပြည်နယ်မှာဖြစ်နေစေကြံရတဲ့ကံတိုင်းရင်းသားများစောင့်ကြည့်အုံးမေလိုလာတိုင်းရင်းသားအလုံးငိမ့်ချမ်းရေးဓမ္မရေထိုးပြီးမငိမ့်ချမ်းနိုင်မဲ့ဖြစ်နေသလားအဲ့ဒီကိစ္စကတော်တော်ခက်တယ်ပြောရင်တစ်ဖက်ကိုလည်းအပြစ်တင်တယ်လို့ပြောရမှာဖြစ်တော့ခက်တယ်ဗျကျွန်တော်ဒုက္ခပုထုကြီးဘာလာကပြောတယ်အားလည်းလူဆိုတော့အများနဲ့အတင်းပြောရတာပဲတဲ့ဒီမစရတဲ့ကြောင့်မာတဲ့ချက်စမာတဲ့စာတန်မကောင်းဘူးလို့ပြောရပါတယ်တဲ့အဲ့တော့ကျွန်တော်ကအတင်းပြောလို့ဖြစ်နေမှာလဲဆိုရင်လည်းဒါနဲ့ဒီမိကုတ်ကိုမဖြစ်ကျွန်တော်တို့ကလည်းမှားတယ်လို့ဖြစ်မှာလဲဆိုရင်လည်းတကယ်တော့ကျွန်တော်အဖွဲ့အတီးတီးကဒီအဖြစ်ခရစီရတဲ့စူးစမ်းပြတော့က3နှစ်လောက်ရှိပြီတချို့ကလည်းမထုတ်ခဲ့ကြတယ်တချို့ကလည်းမထုတ်နိုင်ခဲ့ဘူးလက်မထုတ်ပြီးတဲ့အဖွဲ့တွေကလည်းဂတိကြီးအများကြီးရခဲ့တယ်တချို့ကသမန္တနဲ့တွေ့တယ်၊ကာကွယ်ဦးစီးချုပ်နဲ့တွေ့တယ်၊ဒူးချုပ်နဲ့တွေ့တယ်၊ခေါင်းဆောင်ကြီးအများကြီးနဲ့တွေ့တယ်၊ကတိကြီးအများကြီးရတယ်
ကျွန်တော်အဖွဲ့မှာလည်းဒီတိနည်းနည်းပါးပါးရခဲ့တယ်။သို့တော်လည်းပဲအခုကျွန်တော်ရဲ့ NCA text မှာဒီတိတည်းပါလာဘူး။ပြီးတော့တိုက်ပွဲတွေအဆက်ပြစ်ဖြစ်တယ်။တိုက်ပွဲတွေကိုရှော့ချမယ်လို့ပြောတယ်။သို့တော်လည်းပဲတိုက်ပွဲတွေအဆက်ပြစ်ဖြစ်နေတယ်။ဒါကဘာကိုပြကြလဲလို့ကျွန်တော်တုံ့တက်ကြည့်လိုက်တဲ့အခါမှာအပြာအလံဒီတိကိုဘသူကတာဝန်ယူမလဲဆိုတဲ့အချက်ဖြစ်ပါတယ်။ဒုတိယအချက်ကတစ်ဖက်နဲ့တစ်ဖက်တောင်းအားပေးတဲ့ဖိအားပေးတဲ့သဘောမျိုးတွေပါပါတယ်ဒီသူစီကိုနည်းနည်းလောက်ကရင်တော့ဒီတအားလုံးဖွဲ့နေဒီအိုဖွဲ့ကအလွယ်တကူများလက်မထိုးမလားဆိုတဲ့အပိုင်းလည်းပါပါတယ်ဒါကြောင့်ခုနကကျွန်တော်ပြောတာကျွန်တော်တို့က MCA အတွက်စူးစမ်းနေတဲ့အချိန်ဖြစ်တဲ့အခါမှာဒီလိုမလုပ်ပါနဲ့စီရင်အရဖိအားပေးရင်ကျွန်တော်ကလက်မထိုးမှာမဟုတ်ဘူးလို့ပြောရတဲ့အနေအထားဖြစ်ပါတယ်ဒါကြောင့်မို့လို့တစ်ဖက်ကနေကြည့်လို့ရှိရင်တော့ဟိုဒီအကောင့်မြင်ဆိုရင်ဒီအစီအမြန်ဖြစ်အောင်တွားပေးတယ်ပေါ့ဗျာအားပေးတယ်ဆိုတဲ့ပုံစံနဲ့ဖြစ်မှာပါတို့ရောလည်းပဲတိုက်ပွဲတွေဖြစ်နေတော့မကောင်းပါဘူးဒီလိုမဖြစ်အောင်စူးစမ်းနေရင်ကလည်းတိုက်ပွဲတွေဖြစ်လာတယ်ဆိုတာကဒီ process အားလုံးကိုဖြောင့်နှေးစေပါတယ်လို့ပဲဖြစ်ချခြင်းပါတယ်အဲနောက်တစ်ခုကတော့မကြုတ်တခါလေးအဲစိတ်ပင်မနဲ့အချိန်မှာဘယ်လိုအားယူပါသလဲအားယူရဲ့နည်းတဲ့တော်များတယ်တခါတည်းမှာကျွန်တော်ကဟိုကိုယ့်ရဲ့စိတ်ကိုအပန်းဖြေဖို့လိုတယ်တိုက်ပွဲတွေစပြီးဖြစ်တော့မယ်လို့ခံမလို့ရတဲ့အချိန်မှာကျွန်တော်စဉ်းစားကြည့်တာကျွန်တော်တို့ KIO ကဘယ်လောက်ခံနိုင်မလဲကျွန်တော်ကိုယ်တိုင်ကတော့ဘယ်နည်းအများအေးရပြက်ခံနိုင်မလဲလို့ကျွန်တော်စဉ်းစားကြည့်တာအဲဒါမဲ့အရင်တုန်းကဆယ်တန်းဖြေတော့ငါအကြာကြီးအေးရပြက်ခံခဲ့တာပဲလို့ပြန်သတိရလိုက်တဲ့အခါမှာတော့အင်အားရပါတယ်နောက်ပြီးတော့မိတ်ဆွေတငယ်ချင်းများရဲ့အားပေးမှုကလည်းကျွန်တော်ကိုခွန်အားဖြစ်စေတယ်။အာမိမဆူတောင်းပေးနေတယ်နော်ပြောတယ်။အာခွန်အားရပါလေ။အားလုံးရဲ့ဆူတောင်းကံဒီပေါ့နော်ကျွန်တော်ခွန်အားရတယ်။ပြီးတော့အထူးသဖြင့်ကတော့ကျွန်တော်ကဟိုကျွန်တော်မိမိယုံကြည်တဲ့ဘုရားသခင်ပေါ်မှာဟိုအားကိုးစွာနဲ့ဆူတောင်းရင်ခွန်အားရတယ်။ဒါကြောင့်ဒီခါလေးကျွန်တော်ပြောတာကိုဘာမှမတတ်နိုင်ဘာမှပြောနဲ့ဘုရားသခင်ရဲ့ခင်ဗျာတာဝန်ပဲလို့ကျွန်တော်ကတော့ပုံကပြလိုက်ဒီကနေ့ကျွန်တော်ရဲ့ KIO ရဲ့လုပ်ငန်းစဉ်တွေကိုပြန်တုံ့တက်တဲ့ခါမှာကျွန်တော်တို့တက်တည်တော်တော်များများတွေ့ရတယ်အဲ့ဒီလိုတက်တည်များကိုတွေ့ရတဲ့ခါမှာကျွန်တော်ခွန်အားရတယ် timing အများကြီးကျွန်တော်တွေ့တယ်ကျွန်တော်ကချင်လိုစံစာဆိုရင်နည်းနည်းပို့ပြီးရှင်းနေပြောရတာဖျားသခင်အိတ်နေတာမဟုတ်ဘူးလို့ချင်စမ်းကြအောင်စံစာမှာပါတယ်ဒါပေမဲ့အိတ်နေတာနဲ့အိတ်ငှက်တာနဲ့ဟိုစကလုံးကတူတယ်အဲ့တော့အိတ်နေတယ်မပြောအိတ်တောင်မအိတ်ငယ်ဘူးလို့ဘုရားသခင်ကအမြင်နဲ့ကြည့်နေတယ်ဘလို့ကြည့်ကျွန်တော်တိုင်ပင်နေသွားပြီးကြိုက်တယ်ဆိုတော့ကျွန်တော်တို့ KIO ကိုအရင်တော့တိတ်မသိကြဘူးဘာကြောင့်အဆုံးကျွန်တော်ဒီဥက္ကဋ္ဌဘုချုပ်ကြီးမှန်ကခီးထွက်ပြီးမှအိန္ဒိယကိုသွားတဲ့အခါမှာအိန္ဒိယမှာရှိတဲ့တာဝန်ရှိတဲ့အစိုးရတွေကမသိကြဘူးတဲ့ဟောအဲ့ဒေလာမယ်ပေါ့အဲ့တော့ KIO လို့ပြောတော့အဲ့ဒီကအခန်းကြီးလူတွေကမသိဘူးအဲ့ဒီမှာ BBC ဖွင့်လာတာကျွန်တော်ကအဲ့ဒီအချိန်မှာတက်ရင်စစ်တင်မှာမနောကလည်းကျွန်တော်တက်တာအဲ့တော့အဲ့ဒီတည်ငါလာရောအဲ့ဒီဟိုမှာလည်းအဲ့ဒီအဖွဲ့ပဲလို့ပြောတယ်လေအဲ့တော့ timing ကတော့ကတ်တယ်အခုလည်းကျွန်တော်ဒီလိုလာတဲ့ခါမှာ security ကောင်စီရဲ့အစည်းအဝေးနဲ့အန်ကျဖြစ်တယ်ကျွန်တော်က18ရက်နေ့ဟိုမစ္စတာနမီယာကိုတော့ပြီးတွေ့တဲ့ခါမှာအဲ့ဒီနေ့မှာပဲ security ကောင်စီရဲ့အားရှိတယ်ဒါကြောင့်မလို့ဒီလိုခွန်အားကိုကျွန်တော်ရပါတယ်ဒါကြောင့်မို့မိတ်ဆွေများရဲ့အားပေးမှုနဲ့ဖျားတခင်ရဲ့ဟိုကျွန်တော်ကိုလမ်းပြတဲ့ကောင်းချီးတဲ့ကိုပြန်ပြီးစဉ်းစားပြီးခွန်အားရပါတယ်လို့ပြောချင်ပါတယ် UWSA နဲ့တိုင်းရင်းသားဆက်ဆံမှုရှိပါသလားရှိပါတယ်အထူးသဖြင့်ကျွန်တော် KIO နဲ့ကတော့ဟို UWSB နဲ့ကျွန်တော်ပူပြီးမှဟိုညှဆက်တယ်ကျွန်တော်ချင်တာကျွန်တော်ချင်းနဲ့ချင်းကြားမှာသူတို့ဝါအများရှိသလားတော့မသိဘူးသူတို့လည်းညီကိုတော်တယ်လို့ပြောတယ်ကျွန်စင်စားချင်းလည်းလို့ရှိရင်ဖြစ်လည်းဖြစ်နိုင်တယ်အဲ့တော့သူတို့နဲ့ကကျွန်တော်ဆက်ဆံရေးတော်တော်များရှိတယ်အထူးသဖြင့်ဒီကျွန်တော်တို့ဗမာပြည်ကွန်မြူနစ်ပါတီကနေစပြီးသူတို့ခွဲထွက်ပြီးမှကျက်တည်လာတဲ့အချိန်မှာသူတို့နဲ့ကျွန်တော်တို့အပြန်အလှန်နားလည်မှုနဲ့ပေါင်းတင်ခဲ့တာဒီကနေ့အထိပါပဲ
ဒါကြောင့်အဆက်အသွယ်ရှိပါတယ်သူတို့ရဲ့ခံစားချက်တွေလည်းကျွန်တော်တို့သိတယ်အနေထားတွေလည်းကျွန်တော်သိတယ်ကျွန်တော်တို့ရဲ့ခံစားချက်နဲ့အနေထားတွေသူတို့သိပါတယ်လို့ပြောချင်ပါတယ်နောက်တစ်ခုက KIO နဲ့စကုံတင်းရင်တို့အဖွဲ့ပါဗာများချားနာပါတယ်အရင်တုန်းကတော့ဟိုးအရင်စပြီးတည်ထောင်ခဲ့တဲ့အခါမှာတော့မချားနာဘူးတဖွဲ့ပဲအဲ့ဒီနောက်ကတော့ချားနာသွားတာဦးစကုံတင်းရင်ဦးဆောင်တဲ့အဖွဲ့ကဒီဗမာပြည်ကွန်မြူနစ်ပါတီဘက်ကိုရောက်သွားတယ်ရောက်သွားတဲ့အစလမ်းကလည်းအရင်ကျော်တို့ဘတ်တမဦးဆုံးဗမာပြည်ကွန်မြူနစ်ပါတီမှာသွားပြီးမှအခုညီတောင်းတဲ့အခါမှာတစ်ဖက်နဲ့တစ်ဖက်အဆင်မပြေလို့ပြန်ခေရတယ်အဲ့ဒီနောက်ပိုင်းမှာဦးစကုံတင်းကြီးတို့အဖွဲ့ကဒီကွန်မြူနစ်ပါတီရဲ့စစ်စစ်မှုနဲ့ဗမာပြည်ကွန်မြူနစ်ပါတီကိုရောက်သွားတယ်အဲ့ဒီနောက်ပိုင်းမှာဗမာပြည်ကွန်မြူနစ်ပါတီပြိုကွဲသွားတဲ့အခါမှာတော့သူတို့က NDAK ဆိုတဲ့နာမည်နဲ့ရပ်တည်ခဲ့တယ်အဲ့ဒီနောက်ပိုင်းမှာဟို BGF အနေနဲ့ကြောင်းရည်ပြီးမှရပ်တည်ခဲ့တယ်သို့တော်လည်းပဲအခုတော့ဦးစကုံတင်းကြီးအနေနဲ့တော့ဟိုလွတ်တော်အပတ်အနေနဲ့နေတာဖြစ်ပါတယ်ဒါကြောင့်မလို့အခုတော့ NDAK ဆိုတာမရှိတော့ဘဲနဲ့ NDAK ကို BGF ဆိုပြီးမှဟိုပြောင်းလဲပြီးမှနေနေတာဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံရေးအရာကောဟိုလှုပ်ဆောင်ရေးအချက်အရာကောဘာချမ်းမရှိတယ်လို့ပြောချင်ပါတယ်နောက်တစ်ခုကတော့ဟိုဆ iam အနေနဲ့ဟိုပေါ့ဟိုဖြေချပေးဖို့ဖြစ်ပါတယ်အဲသူတို့နေတဲ့မိကွန်းထဲမှာအဖြစ်ခါလက်ဆဲရေးဆွေးနွေးပွဲမှာအာ Shalom Foundation နဲ့ KIO ဘယ်လိုအတူလက်တွဲဆောင်ရွက်ရှိပါတယ်လဲ Shalom Foundation Shalom Foundation ရဲ့အနေထားနည်းနည်းလေးပြောပြရှင်းပြပေးပါအဲ့တော့ဆ iam ပြောတဲ့ချိန်ကျမှပဲပြန်ဖြေချမှာဟုတ်ကဲ့ဟုတ်နောက်တစ်ခုကတော့စစ်မှန်တဲ့နိုင်ငံရေးဆွေးနွေးပွဲဘယ်တော့စနိုင်မယ်လို့ထင်ပါတယ်အဲ့ဒါကျွန်တော်လည်းသိချင်နေတာပဲခဏခဏမင်းနေတာတနေ့ကပဲကပ်တင်တဲ့ပုတ်ကျွန်တော်တွေ့တယ်တချို့တွေ့မှာပါ website မှာနိုင်ငံသားတမရကရင်ဝတ်ဆုံးအကြီးကြီးနဲ့ထိုင်နေတယ်ခင်ယုံကထကရင်ဝတ်ဆုံးနဲ့တိတ်တိတ်လေးနဲ့ထိုင်နေတယ်ပြန်တမရကပြောတယ် negotiation ဆိုတာလေ give and take you give i take okay next question ဆိုတော့အဲ့ဒီအနေအထားမျိုးမှာတော့စစ်မှန်တဲ့